မင်္ဂလာပါ ARD Federal School Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတော့ design လေးတွေကိုဘယ်လိုစလုပ်ရမလဲဆိုတာကို sharing လုပ်ပြပေးသွားမှာဖြစ်ပါတယ်ပထမ tutorial 1မှာတော့က Canva ကိုဘယ်လို install လုပ်မလဲ Canva မှာဘယ်လို feature တွေပါမလဲဆိုတာကို sharing လုပ်ပေးသွားပြီးဖြစ်ပါတယ်မကြည့်ရသေးတဲ့သူတွေအတွက်ကတော့ကျွန်တော်တို့အောက်မှာ link လေးကိုပေးထားပါတယ်တွားရောက်လေ့လာပေးဖို့ကိုလည်းအကြံပြုချင်ပါတယ်ဗျကျွန်တော်တို့ channel လေးမှာ Canva အသုံးပြုပုံလေးတွေကိုပတ်စဉ် sharing လုပ်ပေးသွားမှာဖြစ်လို့ channel ကို subscribe လုပ်ပေးဖို့မေတ္တာရပ်ခံချင်ပါတယ်ဒါဆိုကျွန်တော်တို့ဒီနေ့သင်ခန်းစာလေးကိုစလိုက်ကြရအောင်ပထမဆုံးအနေနဲ့ Canva ထဲဝင်ပါမယ်အဲ့ဒီမှာ for you ရဲ့အောက်မှာ recent design ဆိုပြီးပေါ်လာတာတွေ့ရမှာဖြစ်ပါတယ်အဲ့ဒါလေးက tutorial 1 တုန်းကဝင်ကြည့်ခဲ့တာလေးတွေကိုပြန်ပြထားတာပါနောက်ဆိုရင်ကိုလုပ်ခဲ့တဲ့ design လေးတွေကိုဒီမှာပြထားပါလိမ့်မယ် social media ထဲဝင်ကြည့်ကြရအောင်အဲ့ဒီမှာ Instagram post တစ်ခုလုပ်ကြည့်ရအောင်အဲ့မှာပုံပေါင်း4သိန်းခွဲကျော်ရှိတယ်လို့ပြထားပါတယ်ဒါတော့ Instagram post တစ်ခုပဲရှိပါသေးတယ်ကိုလိုချင်တာကိုအသေးစိတ်ရအောင် filter ထဲဝင်ပါမယ် format မှာ square size ကိုရွေးရအောင် style မှာ view mode ကိုနှိပ်ကြည့်ရအောင်ဟိုးအများကြီးပါပဲဒီထဲမှာ photo လေးကိုရွေးလိုက်ရအောင် photo ရွေးပြီးပြီဆိုရင်သူ့ဘေးကညံကိုနှိပ်လိုက်တာနဲ့ပြထားတဲ့ list တွေအကုန်ပိတ်သွားပါလိမ့်မယ် theme မှာ family ကိုရွေးပါမယ် feature မလိုပါဘူး price မှာ free ကိုရွေးပါမယ် color မှာအဲ့အတိုင်းလေးပဲထားပါမယ် apply လေးနှိပ်လိုက်ရအောင်ဒါဆိုခုနက4သိန်းခွဲကျော်ကနေ200နီးပါးလောက်ထိစစ်ထုတ်လိုက်ပါပြီခုနက family လို့ရွေးလိုက်တဲ့အတွက် family ပုံလေးတွေကို collage လောက်ထားတာလေးကိုလည်းတွေ့ရပါမယ်ပုံလေးရဲ့အောက်ခြေဘယ်ဘက်တောင်လေးမှာပုံကိုဖန်တီးတဲ့သူရဲ့ profile ရုပ်ပုံကိုတွေ့ရမှာဖြစ်ပါတယ်ဒီနားလေးမှာနှိပ်လိုက်ရင်သူဖန်တီးထားတာကိုတွေ့ရမှာပါသူ့ရဲ့ design ကိုကြိုက်နှစ်သက်ရင် follow လုပ်ထားလို့ရပါတယ်အောက်မှာသူဖန်တီးထားတာလေးတွေကိုတွေ့ရပါမယ် back ပြန်သွားရအောင်ပုံလေးကိုနှိပ်ကြည့်လိုက်ရအောင်ပုံလေးမှာအကုန်လုံး select မှတ်ထားလို့ရပါတယ်ဒီပုံထဲမှာသုံးထားသမျှကအရှင်သုံးထားတာကိုလိုသလိုရွှေ့လို့ရတယ်ပြင်လို့လည်းရပါတယ်အစားထိုးလို့ရသလိုအရင်ဆုံးပုံတစ်ပုံကိုနှိပ်ရအောင်ပထမဆုံးဘယ်ဘက်အပေါ်တောင်းကပုံကိုနှိပ်ရအောင်နှိပ်လိုက်ရင်အောက်မှာမီနူးတစ်ခုတက်လာပါလိမ့်မယ်ခုနက select မမှတ်တုံးကဘာမှမရှိဘူးနှိပ်လိုက်မှအောက်မှာမီနူးတက်လာတာတွေ့ရပါလိမ့်မယ်အဲ့မှာ replace ကိုနှိပ်လိုက်ပါမယ် access တောင်းခဲ့ရင် allow ကိုရွေးလိုက်ပါအဲ့ဒါမှကိုယ့်ဖုန်းထဲမှာရှိတဲ့ပုံတွေကိုမြင်ရမှာပါ image ကိုတွားပါမယ် image ထဲကပုံတစ်ပုံရွေးလိုက်ပါမယ်ဒီပုံလေးရွေးလိုက်ပါမယ်အဲ့ဒီမှာကိုရွေးလိုက်တဲ့ပုံကို replace လုပ်ပေးသွားပါပြီပုံရဲ့တောင်လေးမှာအလုံးလေး၄လုံးရှိပါတယ်အဲ့ဒီအလုံးလေး၄လုံးကပုံကိုအကြီးအသေးလုပ်လို့ရတယ်ပုံကိုဖိပြီးရွှေ့လိုက်ရင်ရွှေ့သွားမယ်ကျွန်တော်လုပ်ပြပါမယ်ဒီမှာဆိုအကြီးအသေးလုပ်လို့ရပါတယ်ဖိပြီးရွှေ့မယ်ဆိုရင်ရွှေ့လို့ရတယ်နော်ညာဘက်တောင်ဆုံးအပေါ်ကပုံလေးကိုပြောင်းပါမယ် image ထဲကပုံကိုနောက်ထပ်တစ်ပုံထပ်ပြောင်းပါမယ်နည်းနည်းလေးသေးလိုက်မယ်ခုဆိုရင်ပုံနှစ်ပုံပြောင်းပြီးသွားပါပြီအောက်ဆုံးကပုံကိုပြောင်းပါမယ် image ထဲကမှပုံနောက်ထပ်တစ်ပုံထပ်ပြောင်းပါမယ်ခုဆိုရင်ပုံ၃ပုံလုံးပြောင်းပေးပြီးသွားပါပြီနောက်ခံကိုလည်းပြောင်းလိုက်ပါမယ် replace လေးကိုနှိပ်မယ်ဖုန်းထဲမှာကနောက်ခံအတွက်ပုံမရှိဘူးခံပါတဲ့ကနောက်ခံပုံကိုတွားကြည့်ကြမယ်အောက်ဖက်မှာ gallery upload photo video background ရှိပါတယ် gallery ကကျွန်တော်တို့ရောက်နေတဲ့နေရာ upload ကတော့ခုမှအသစ်တင်မလာမိတာပါ
ဖိုတိုက Canva ထဲကလက်ရှိနေတဲ့ပုံကိုပြတာပါအပေါ်မှာ search တောင်းပေးထားပါသေးတယ်ကိုလိုချင်တာရှာလို့ရအောင်ပါသူ့အောက်မှာလူရှာများတဲ့စကားလုံးကိုပြထားပါတယ် background တို့ flowers တို့ money hat ကိုတွေ့ရပါမယ်ဒါလေးကလူရှာများတဲ့စကားလုံးလေးတွေပါသူ့အောက်မှာ magic recommendation ရှိပါတယ်ဒါလေးကိုသုံးကြည့်ပါလားဆိုပြီးတော့အကြံပြုထားတာပါသူ့အောက်မှာ running ကိုပြထားပါတယ်ခုလက်ရှိလူရှာများနေတဲ့ပုံကိုပြထားတာပါဖိုတိုရဲ့ဘေးမှာဗီဒီယိုရှိပါတယ်အပေါ်ဆုံးမှာလူရှာများတဲ့စကားလုံးတွေကိုပြထားပါတယ်အောက်မှာတော့ဗီဒီယိုတွေကို category alike ခွဲထားပါတယ်အခုလိုနေတာကနောက်ခံ background ဆိုတော့ background ကိုတွားပါမယ်သူ့မှာဘာတွေရှိလဲကြည့်အောင်အဲ့မှာရှိတဲ့ပုံလေးကိုသဘောမကျသေးရင် search မှာရိုက်ရှာလို့ရပါသေးတယ် gray လို့ရိုက်ထည့်ရင်ဒါလေးလည်း gray နဲ့အတူရှိပါတယ်ဆိုတာကိုပြောချင်တာပါ gray ပဲရှာပါမယ်အဲ့ဒီထဲကမှပုံလေးတစ်ပုံကိုနှိပ်လိုက်ပါမယ်ပုံတွေအကုန်လုံးပြင်ပြီးသွားပါပြီအောက်ကစာလေးကိုဖြတ်လိုက်မယ်စာလေးပြောင်းမယ်ဆိုရင်စာလေးကိုတစ်ချက်နှိပ်အောက်မှာမီနူးလေးတက်လာရင် edit ကိုနှိပ်လိုက်မယ်ပြောင်းကျင်တဲ့စာလုံးကိုရိုက်ထည့်ပါစာလုံးလေးကိုကြီးမယ်နည်းနည်းလေးနေရာရွှေ့ပါမယ်ပုံကိုကြည့်မယ်ဆိုရင်ပုံသုံးပုံလည်းပြောင်းလိုက်တယ်နောက်ခံကိုလည်းပြောင်းလိုက်တယ်စာကိုလည်းဖြတ်လိုက်သေးတယ် original ဘာမှမကျန်တော့ဘူးပုံလေးကိုချက်ကြည့်ခြင်းရင်လက်မနဲ့လက်ညှိုးကိုအသုံးပြုပြီးလက်နှစ်ချောင်းကိုဖိပြီးဆွဲကားလိုက်တာနဲ့ zoom out ဖြစ်သွားပါတယ်လက်နှစ်ချောင်းကိုပြန်ဆွဲကပ်လိုက်ရင် zoom in ပြန်ဖြစ်သွားပါတယ်ပုံလေးစိတ်ကြိုက်ဖြစ်သွားမယ်ဆိုရင် save လုပ်ပါမယ်အပေါ်မှာ download ပုံလေးရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါမယ်ခဏလေးစောင့်ပါပုံမှန်အားဖြင့်ဆိုရင်စိတ်လုပ်ပြီးသွားပါပြီဘာမှထပ်လုပ်စရာမလိုတော့ပါဘူးပေါ်လာတာကဒီပုံကိုထပ်ပြီး share အောင်မလားမေးတာပါ cancel လုပ်လိုက်ပါမယ်ဖုန်းရဲ့ gallery ထဲသွားကြည့်ပါခုနကဖန်တီးထားတဲ့ပုံလေးရောက်နေပါလိမ့်မယ်လောက်ရတာအတော်လေးကိုလွယ်လုံးပါတယ်အားလုံးအဆင်ပြေကြမယ်လို့လည်းမျှော်လင့်ပါတယ်မရှင်းတာအဆင်မပြေတာရှိရင် comment ပေါက်မှာမေးခဲ့နိုင်ပါတယ်ဗျကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်